channel ko like subscribe လုပ်ဖို့မမေ့ပါနဲ့နော်မင်္ဂလာပါရှင်စိတ်ဝင်စားဖို့အားကစားကဏ္ဍကနေပြီးတော့ပရိသတ်များအားလုံးကိုအကျိုးဆုံးလိုက်ပါတယ်ဟုတ်ကဲ့ဒီနေ့တင်ဆက်ပေးသွားမှာကတော့ဗီဒန်ပြိုင်ပွဲမာရီစ်ကိုအနိုင်ယူပြီးရှေကဘတ်ကာကွယ်ထားတဲ့ဆောင်းဒါစီရဲ့တဲ့င်တနစ်တာကောင်းသောပြေခုံမြင်မောင်မယ်များအဖြစ်သတ်မှတ်ခံခဲ့ရတဲ့လက်ရှိကမ္ဘာစံချိန်ရှင်တွေစတဲ့တဲ့င်တွေကိုရွေးချယ်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့အားကစားတဲ့င်တစ်ပုဒ်ကတော့ဗီဒန်ပြိုင်ပွဲမာရီစ်ကိုအနိုင်ယူပြီးတော့ရှေကဘတ်ကာကွယ်ထားတဲ့ဆောင်းဒါဆိုတဲ့တဲ့င်မှာရှက်ဒီတိုင်လဝေသမားဘီလီဂျိုးဆောင်ဒါစ်ကဝင်းဘလီကွင်းမှာကျင်းပပြုလုပ်ခဲ့တဲ့ရွှေကပတ်ကာကွယ်ပွဲမှာစင်ခေါ်သူနိုင်သူတနိုင်ငံသားပြန်ဖက်မာတင်မာရီကိုအငင်းပွားဝယ်မရှိအမတ်နဲ့အနိုင်ယူကသူ့ရဲ့ WBO စူပါမီဒယ်ဝိတ်ရွှေကပတ်ကိုအောင်မြင်စွာကာကွယ်နိုင်ခဲ့ပါတယ်။ဆောင်ဒါစ်ကဒီပွဲမှာအနိုင်ရဖို့25လေးတလေးနဲ့အလုံးရေပန်းစားခဲ့ရဖြစ်ပြီးတော့ရုံးဝယ်မရှိသေးတဲ့သူအတွက်အကျဉ်30မြောက်နိုင်ပွဲလည်းဖြစ်လာပါတယ်။အသက်32နှစ်အရွယ်ရှိတဲ့ Sounders ကအသက်38နှစ်အရွယ်ရှိတဲ့ Marie ကို120, 109, 120, 109, 118, 130မှတ်တုံးနဲ့အနိုင်ရခဲ့တာဖြစ်ပြီးအခုတော့ဒီဇင်ဘာလ19ရက်နေ့မှာထိုးသတ်မဲ့ Carlos Smith နဲ့ Saul Everest တို့အတွဲကအနိုင်ရမဲ့သူနဲ့ထိုးသတ်ဖို့ညှောင်းလင့်နေပါတယ်။ဒီပွဲမှာ Marie အတွက်မအောင်မြင်တဲ့5ချိန်မြောက်ကမ္ဘာရွှေကပတ်ချန်ပီယံလူပွဲဖြစ်ပြီးတော့အသက်38နှစ်အရွယ်ရှိတဲ့ Marie ကသူ့အတွက်ဒီပွဲကနောက်ဆုံးပွဲဖြစ်လာနိုင်ရဲ့လို့ပွဲပြီးမှပြောသားပါတယ်။ဆောင်ဒါစ်ကပွဲစတဲ့ကပင်းလက်သီးတွေဘယ်ဝိုက်ညာဝိုက်လက်သီးတွေနဲ့ကြိုင်ဘက်ကိုလမ်းမိုးနိုင်ခဲ့ပြီးစတော့ထအချီမှာမာရီခလုတ်တိုက်လဲကျသွားပြီးတော့ပါဝါလဲကျသွားပုံရပါတယ်။ဆောင်ဒါစ်ကနောက်တစ်ပွဲကိုပရိသတ်ပုံမှုစိတ်ဝင်စားတဲ့ပွဲကြီးပွဲကောင်းထိုးတက်မယ်လို့ပြောသွားခဲ့ပြီးမေလာကမက္ဆီကိုနိုင်ငံသားအေဗာစ်နဲ့ထိုးတက်ဖို့အနည်းဆက်ခဲ့ပေမဲ့ကိုရိုနာဗိုင်းရပ်စ်ကပ်ကြောင့်ပြက်ပြယ်ခဲ့ရတာဖြစ်ပါတယ်။ပေါ်လုံးပွဲနဲ့ပေါ်လုံးသတင်းတွေကိုစိုင်းနေတဲ့သူပိတ်သက်သူအတွက်မြန်မာနိုင်ငံရဲ့ပထမဆုံးနဲ့အကောင်ဆုံး mobile application ဖြစ်တဲ့ Bolster application ကိုတော့အရင်ကနဲ့မတူတမှုစမ်းသစ်တဲ့ပုံစံမျိုးနဲ့ပိတ်သက်တို့စီကိုတလဲထွင်းလိုက်ပါပြီ။နောက်ဆုံးရပေါ်လုံးသတင်းတွေကို up to date သိရှိနိုင်မဲ့နောက်ဆုံးရသတင်းများပေါ်လုံးပွဲကစားနေတဲ့အချိန်တော်တွေမှာပဲရေခုန်စိတ်လှရှားဖွေရအခြေအနေတွေကိုစောင့်စားတဲ့တရက်တင်ဆက်ပေးနေတဲ့တရက်တင်ဆက်မှုရေခုန်စိတ်လှရှားဖွေရခံမှန်းရည်နဲ့ပုံတွေရေကန်ထူးနိုင်မဲ့အပတ်စဉ်ခံမှန်းပြိုင်ပွဲပေါ်လုံးပွဲစဉ်လေးရဲ့ပေါ်ချုပ်သုံးသက်ချက်ဒရန်ရလူစီရင်နဲ့ဈေးနှုန်းများကိုတော့ပွဲစဉ်များဆိုရဲကဏ္ဍအဆရှိရဲ့ပေါ်လုံးကဏ္ဍအစုံလင်ကို Follow Star Application မှာကြည့်ရှုနိုင်ပါပြီ။နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့တနစ်တာအကောင်းဆုံးပြေခုံပြေမောင်မယ်များအဖြစ်သတ်မှတ်ခံခဲ့ရတဲ့လက်ရှိကမ္ဘာစံချိန်ရှင်တွေဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပါ။လက်ရှိကမ္ဘာစံချိန်ရှင်တွေဖြစ်တဲ့အာမတ်ဒူဘလန်တင်နဲ့ဂျူလီမာဟိုချက်တို့ကယခုနှစ်အတွက်တနစ်တာအကောင်းဆုံးပြေခုံပြေမောင်မယ်များအဖြစ်ရွေးချယ်ခံခဲ့ရပါတယ်။ယခုနှစ်အတွက်ရှုံးပွဲမရှိစံချိန်တင်နိုင်ခဲ့တဲ့ဆွေဆွေနိုင်ငံသားဒူဘလက်တဲ့ဟာ 6.18 မီတာနဲ့ကမ္ဘာထုတ်တောက်ကုန်စံချိန်အတွက်တင်နိုင်ခဲ့ပြီးအော်တိုရဲ့အကောင်းဆုံးစံချိန်အဖြစ် 6.15 မီတာနဲ့စံချိန်အတွက်တင်နိုင်ခဲ့ပြီးတဲ့နောက်စာဂျီဘူးကတင်ထားတဲ့26နှစ်ကြာတည်မြဲနေတဲ့ကမ္ဘာစံချိန်ကိုချိုးဖြတ်နိုင်ခဲ့တာပဲဖြစ်ပါတယ်။ဗင်နီဇွဲလား30ကုန်ချန်ပီယံရိုဂျက်စ်ကတော့ယခုနှစ်အတွင်းရုံတွင်းစံချိန်အတွက်အဖြစ် 15.43 မီတာနဲ့စံချိန်အတွက်တင်နိုင်ခဲ့ပြီး21နှစ်ကြာတည်မြဲနေတဲ့စံချိန်ကိုချိုးဖြတ်နိုင်ခဲ့တာပါ။ဒူဘလန်တက်ကဖေဖော်ဝါရီလအတွင်းနှစ်ပတ်ဆက်ပြိုင်ပွဲတွေမှာ 6.1 ကုန်မီတာနဲ့ 6.18 မီတာအမြင့်ထိခုန်နိုင်ခဲ့ပြီးယခုနှစ်တွင်ဝင်ရောက်ရှင်ပြိုင်ခဲ့တဲ့ပြိုင်ပွဲ16ချိန်စလုံးကိုအနိုင်ရရှိခဲ့ပါတယ်။နောက်ထပ်တင်ဆက်ပေးခြင်းနဲ့အားကစားသတင်းတစ်ပုဒ်ကတော့တောင်အာဖရိကအိုပန်ပြိုင်ပွဲမှာအင်ရှင်နိုင်ငံသားဘီဆူဒါဘိုဆွဲရဲ့စွဲသတင်းမှာရှက်တောင်အာဖရိကနိုင်ငံသားခရစ်စတီယန်ဘီဆူဒါဟောကမွေရက်မြင်မှာကျင်းပပြုလုပ်ခဲ့တဲ့တောင်အာဖရိကအိုပန်ပြိုင်ပွဲမှာဝင်းနိုင်ငံသားဒေါ်နယ်စင်ကိုချော့ဖြတ်ပြီးသူအတွက်ဥရောပတူပလဲပြန်ွက်နှစ်ကြိမ်ဆက်ချန်ပီယံဖြစ်လာခဲ့ပါတယ်။ဘီဆိုတန်ဟော့ကနောက်ဆုံးနေ့မှာ69ချက်ရိုက်ပြီးဒုတိယနေရာကဒေါ်နယ်စင်ကို5ချက်အတာနဲ့ကျော်ဖြတ်ကပိုဆွဲနိုင်ခဲ့တာဖြစ်ပြီးတော့ဒေါ်နယ်စင်ကနောက်ဆုံးနေ့မတိုင်ခင်ထိတ်ဆုံးကဘီဆိုတန်ဟော့ထက်5ချက်ရောနေရာကနေကျင်းမတ်ရှိပြီးမှ2ချက်ရောအထိလိုက်လံဖိအားပေးနိုင်ခဲ့ပါတယ်။ဒါပေမဲ့အသက်45နှစ်အရွယ်ရှိတဲ့ဒေါ်နယ်စင်ကကျင်းမတ်ကိုမှမမာသင့်တဲ့အမာကျူးလို့မိခဲ့ပြီးတဲ့နောက်ဘီဆိုတန်ဟော့ကတတောင်တတကစားကချန်ပီယံဖြစ်သွားခဲ့တာပါ။ဘီဆိုတန်ဟော့ကပြီးခဲ့တဲ့အပတ်ကဖရက်ဒန်ဟင်းချန်ပီယံရှစ်ပြိုင်ပွဲမှာလည်းချန်ပီယံဖြစ်ခဲ့ပြီးယခုပြိုင်ပွဲရဲ့ဒုတိယနေ့မှာဘာဒီ70အထိရိုက်ပြီးတော့63နှစ်ရိုက်နိုင်ခဲ့တာဖြစ်ပါရဲ့ရှင်။
မာနိုင်ငံရဲ့ပထမဆုံးနဲ့အကောင်းဆုံး mobile application မှာဆိုလို့ရှိရင်တော့ Premier League ပါဝင် League 5လေးရဲ့ပွဲရလင်းနဲ့ပွဲစဉ်စရာများ AR တွေရဲ့ပွဲကြုံသုံးသပ်ချက်နဲ့တန်ရရလူစင်ရင်များမိမိချက်နှစ်တရာကိုရွေးချယ်လို့ရတဲ့ကိုယ်ဝကြအစားရှိတဲ့ကဏ္ဍအစုံတွေကိုတော့ပြည်သူများကြည့်ရှုခြင်းနဲ့ဆိုရင် Google Play Store ကနေပြီးတော့ Volon Star Application ကို download ပြုလုပ်ပြီးတော့အခုလိုမျိုးစုံနေတာနဲ့ကဏ္ဍမျိုးစုံကိုကြားယူလိုက်ပါ။နောက်ဆုံးပိတ်သတင်းပုတ်နေတဲ့တော့ကားတိုက်မှုအပြီးပထမအဆုံးထိုးသတ်ခဲ့တဲ့ပွဲမှာ Aaron Spitz နိုင်ရရှိခဲ့တယ်ဆိုတဲ့သတင်းမှာ American နိုင်ငံသား Aaron Spitz Jr. ဟာပြင်းထန်တဲ့ကားတိုက်မှုအပြီးပထမအဆုံးထိုးသတ်ခဲ့တဲ့ပွဲစဉ်မှာတနိုင်ငံဒေသပြိုင်ဘက် Danny Garcia ကိုအမှတ်နဲ့နိုင်ယူကသူ့ရဲ့ WBC နဲ့ IBF Welterweight Champion Shrikwat ကိုအောင်မြင်စွာကွာလွန်နိုင်ခဲ့ပါတယ်အသက်30အရွယ်ရှိစပင်ဟာ2019အောက်တိုဘာလကအမေရိကန်နိုင်ငံဒဲလက်စ်မှာဖာရာရီကားကိုအရှိန်နဲ့မောင်းနေစဉ်မတော်တဆဖြစ်ခဲ့တာဖြစ်ပြီးအထူးကြက်ပတ်ကုသဆောင်မှာအသေးအတန်ကုသမှုခံယူခဲ့ရပါတယ်။ဒါပေမဲ့သူကလက်ဝတ်ဂျိုးဝိုင်းထဲကိုပြန်လည်ဝင်ရောက်လာချိန်မှာတော့အသက်32နှစ်အရွယ်ရှိဂါစီယာကိုအသာစီးကနေထိုးသတ်နိုင်ခဲ့ပြီးသူတို့ရဲ့ပွဲကိုယခုနှစ်ဆိုးပိုင်းမှာထိုးသတ်ဖို့စီစဉ်ထားပေမဲ့ကိုရိုနာဗိုင်းရပ်ကြောင့်ရွှေ့ဆိုင်းခဲ့ရတာဖြစ်ပါတယ်။မှတ်ပေးတိုင်3ယောက်စလုံးကစပင်ကို116, 131, 132, 136, 132, 136, 132နဲ့တညီတညို့တဲ့အနိုင်ပေးခဲ့ပြီး professional လက်ဝတ်ကစားသမားဘဝတစ်လျှောက်28ပွဲနဲ့ရှုံးပွဲမရှိစံချက်တင်နိုင်ခဲ့သလိုနိုင်ပွဲ28ပွဲအနက်21ပွဲကအလဲထိုးနိုင်ပွဲတွေဖြစ်ပါတယ်။ spin ဟာ shaw water ကိုအနိုင်ယူပြီး WBC welterweight ရွှေကပတ်ချန်ပီယံလွှဲပြောက်ရယူနိုင်ခဲ့ပြီးစနစ်ရဲ့အကြာမှာကားမတော်တဆမှုဖြစ်ပွားခဲ့တာဖြစ်ပြီး2019ခုနှစ်ကဗြိတိန်နိုင်ငံသား Gabe Brooks ကိုအနိုင်ယူက IBF welterweight champion ရွှေကပတ်စုကိုရယူနိုင်ခဲ့တာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်ဒီနေ့အားကစားသတင်းအစီအစဉ်ကိုဒီမှာပဲရနာခြင်းပါရှင်ဟုတ်ကဲ့ပါဗျာနောက်ထပ်တင်ဆက်ပေးသွားမယ့်အားကစားအစီအစဉ်တွေမှာလည်းအခုလိုမျိုးပဲစိတ်ဝင်စားဖို့ကောင်းတဲ့အားကစားသတင်းတွေကိုရွေးချယ်တင်ဆက်ပေးသွားမှာဖြစ်လို့ပရိသတ်ကြီးနဲ့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုစောင့်မျှော်ကြည့်ရှုအားပေးဖို့တက်ဖိတ်ခေါ်လိုက်ပါရခင်ဗျာပရိသတ်များအားလုံးကိုကျေးဇူးတင်ပါရှင်ကျေးဇူးတင်ပါတယ်ခင်ဗျာ